ပထမဆုံးကျွန်တော်တို့ဒီ Play Store ကိုကျွန်တော်တို့သွားပါမယ်ဒီကျွန်တော်တို့ Play Store ကိုရောက်ပြီဆိုရင်ဒီအပေါ် server မှာပေါ့နော် server မှာကျွန်တော် save က save ရိုက်ရှာပါဒီလိုရိုက်ရှာလိုက်ပါနော်ရိုက်ရှာပြီးကျွန်တော်ဒီ game လေးတွေ့လိုက်မယ်ပေါ့နော်ဒီ game လေးကျွန်တော်တွေ့ပါလိမ့်မယ်ကျွန်တော်တို့ download ဆိုတော့ကျွန်တော် download ပေါ့နော်ကျွန်တော်တခါတည်း play တန်းနိုင်မယ်မိတ်ဆွေတွေကလို့မ download သေးရင်ဒီ game လေးကို download ဆက်လိုက်ပါโอเคဒါဆိုရင်ကျွန်တော် play ကိုနှိပ်လိုက်ပါပြီโอเคကျွန်တော်တို့ဒီ game နဲ့ဝင်ချင်းဒီတိုင်းလေးတွေ့လိုက်ပါပေါ့နော်အောက်မှာဆိုရင်ကျွန်တော်ဒီမှာဆို play club ရှိတယ်ပြီးရင်ဒီမှာဆိုရင်ကျွန်တော် gas stat ပေါ့နော်ဒီမှာ setting ရှိတယ်โอเคကျွန်တော်တို့ပထမဆုံးဖေကိုနှိပ်ရမယ်ဆိုရင်ဒီ gas stat ဆိုတာလေးကိုကျွန်တော်တို့နှိပ်ပြရပါမယ်ဒီကောင်လေးပေါ့နော်ကျွန်တော်တို့ gas stat ဆိုတာလေးကိုနှိပ်ပြပါမယ်နှိပ်ပြီးသွားပြီဆိုရင်သူကဒီမှာကျွန်တော်တို့အပေါ်မှာဆိုရင်ကိုယ်ကနဲ့ login ဝင်မလားဒါမှမဟုတ်သူကဒီမှာကိုယ်ကနဲ့ login ဝင်မလား Facebook နဲ့ login ဝင်မလားဆိုပြီးတော့ပြောထားတယ်ကျွန်တော်ကတော့ account ရှိတာဖြစ်တတ်တယ်ကျွန်တော်ရဲ့ Gmail နဲ့ပဲကျွန်တော်ပြန်ပြီးတော့ account ဝင်လိုက်ပါတယ်โอเคဒါဆိုရင်ကျွန်တော် game ကိုရောက်သွားပါပြီ game ကိုရောက်သွားပြီဆိုရင်ကျွန်တော်ဒီမှာဆိုရင် play club ရှိပါတယ်ပြီးဒီမှာဆိုရင်ကျွန်တော်တို့ကစားခွင့်အချိန်ပြီပေါ့နော်ကစားခွင့်အချိန်ကြီးကျွန်တော်မှာ20ရှိတယ်ပြီးရင်ဒီဘက်မှာကျတော့ကျွန်တော်ရဲ့ဒီ game software နဲ့ coin ရေးတော့ပေါ့နော်ပြီးရင်ဒီဘက်မှာကျတော့ကျွန်တော်တို့ cash out လုပ်ဖို့အတွက်ပတ်သက်ထုတ်တဲ့နေရာပေါ့နော်ဒီပထမဆုံးကျွန်တော်ဒီကောင်ကို play နှိပ်လိုက်ပါမယ်ဒီကကျွန်တော်တို့ ready ပေါ့နော်သူပြောတဲ့အတီကောင်လေးတွေကို119ပြည့်အောင်ကျွန်တော်တို့ solve ရမှာပေါ့နော်ဒီမှာကျွန်တော်တို့ solve ဝင်အချိန်ကြီးလေးလေးပေးထားပါတယ်ပြီးတော့ဆိုရင်ကျွန်တော်စဆော့လိုက်ပြီဆိုရင်ကျွန်တော် game လေးဝတ်ပြီးတော့ကျွန်တော် home ကိုပြန်သွားလိုက်မယ်โอเคဒီမှာဆိုရင်ကျွန်တော်ရဲ့ coin ကအခုဆိုရင်ဒီမှာဆို1100ပေါ့နော်1100ရောက်သွားပြီโอเคဒီဘက်ကကျွန်တော် cash out ကိုကျွန်တော်တစ်ချက်နှိပ်ကြည့်ပေးမယ်โอเคဒီကျွန်တော်တို့ cash out ကိုရောက်လာပြီဆိုရင်ဒီမှာဆိုရင် bitcoin ရှိတယ်ကျွန်တော်တို့ဒီ ETA ပေါ့နော် ETA ရှိကျွန်တော်ကြိုက်တာနဲ့ထုတ်လို့ရပါတယ်ကျွန်တော်တော့ bitcoin နဲ့ပဲထုတ်မှာဖြစ်တဲ့အတွက်ကျွန်တော် bitcoin ကိုနှိပ်လိုက်ပါပြီ
ဒီတော့ပထမဆုံးစာတော့ကိုကျွန်တော်ဘယ်လောက်လိုလဲဆိုရင်ဒီမှာဆိုရင် coin 1300ကျွန်တော်လိုရဆိုပြီးသူပြောထားတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ coin 1300ပြအောင်ကျွန်တော်နောက်ထပ်တစ်ပွဲလောက်ကျွန်တော်သွားဆော့လိုက်မယ် If your game can only make $5, please delete. Okay ဒီကျွန်တော်တို့ဒီ game เนี่ยပေါ့နော်ဒီ game เนี่ยကျတော့ခုနလိုမျိုးကျွန်တော်တို့ပထမဆုံးစဆော်တဲ့3-4ပွဲလောက်ကတော့ကျွန်တော်ကြော်ညာတက်တယ်ပေါ့နော်နောက်ပိုင်းကျရင်တော့သူကြော်ညာမတက်တော့ဒီ game မှာကျတော့ကျွန်တော်တို့ကြော်ညာတွေကိုကျွန်တော် scale လုပ်လို့မရဘူးပေါ့နော်ဒီ game မှာဆိုရင်ကြော်ညာတွေကိုကျွန်တော် scale လုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ခုနဒီကြော်ညာတွေကြည့်ရပါပေါ့နော်အချိန်နည်းနည်းကြာတယ်ဘာလို့ scale လုပ်လို့မရလို့ပေါ့နော်ဒီမှာဆိုရင်ကျွန်တော်အပေါ်မှာ4000ဆိုတဲ့စာလေးတွေ့လာမသိဘူးเนาะဒါကကျွန်တော်တို့အခုဒီ game ကိုဆော့ပြီးဒါရလိုက်မှာ coin ရေးတော့ဗောနော်ဒီ game ကိုဆော့ရလို့ရှိရင်ကျွန်တော် coin 4033ရမှာပါဒီတော့အချိန်နဲ့ဗောနော်အချိန်နဲ့ဆိုသူသတ်မှတ်ထားတဲ့အချိန်တွေမှာကျွန်တော်သူသတ်မှတ်ထားတဲ့အလုံးကြီးဗောနော်ရအောင်လောက်အောင်ဖြစ်ပါတယ်ဒီဒါဆိုရင်ကျွန်တော်ပြီးသွားပါပြီအဲဆိုရင်ကျွန်တော်တို့9000ရှိရအခု4000ဒီကိန်းဆော့လိုက်တာ4000ဆိုတော့ကျွန်တော်တို့စပြီးတော့ပြန်ထုတ်လို့ရပါပြီကျွန်တော်ဒါဆိုရင်စမ်းပြီးထုတ်ပြပေးမှာပေါ့နော်ဒီကျွန်တော်ဘုံကိုပြန်သွားလိုက်ပြီတော့ဒီမှာဆိုရင်ကစားခွင့်ကျွန်တော်တို့ကအချိန်20ပေးထားတယ်ပေါ့နော်ကစားခွင့်အချိန်20ပေးထားတယ်ဒီအချိန်20ကုန်သွားလို့ရှိရင်ကျွန်တော်တို့နောက်ထပ်12နာရီစောင့်ပြီးမှနောက်လည်းအချိန်20ပြန်ရမှာပေါ့နော်ဒီဒါဆိုရင်ကျွန်တော် cash out ကိုသွားလိုက်မယ်ဖြစ် coin ကိုကျွန်တော်ရွေးလိုက်ပြီရွေးပြီးသွားရင်ဒီမှာဆိုရင်ကိုယ့်ရဲ့ဒါ coin pay email ပေါ့နော် coin pay email ထည့်ပေးလိုက်ပါဒီမှာဆိုရင်ပေါ့နော်ဒါကျွန်တော်ရဲ့ coin pay email ပါ okay ကျွန်တော်ဒါဆိုရင် cash out ဆိုတာလေးကိုဒီနေရာမှာဖြည့်ပြီးသွားကျွန်တော်အော် cash out ဆိုတာလေးကျွန်တော်နှိပ်လို့ရပြီပေါ့နော်ဒီနေရာမှာဖြည့်ပြီးသွားရင်ဒီမှာ cash out ဆိုတာလေးနှိပ်လို့ရပါပြီဒီ coin pay email ထည့်တဲ့အခါမှာတတိချာလေးကျွန်တော်တို့ထည့်ပြီးပါဘာလို့ဆိုရင်ကိုထည့်လိုက်တဲ့တစ်လုံးလုံးမှားသွားပြီပေါ့နော်ကို Gmail နဲ့တစ်လုံးလုံးမှားသွားတယ်ဆိုရင်ကိုဆော့ထားတဲ့ game ဒီပတ်စံနေပါတော့သူများအကောင့်တွေရောက်တော့မှဖြစ်ပါတယ်ပြီးဒါဆိုရင်ကျွန်တော် cash out ကျွန်တော် open နှိပ်လိုက်ပါပြီဒီတော့ဝိုင်းလည်နေပါတော့ line သိမကောင်းဘူး okay ဒါဆိုရင်ကျွန်တော်ရပါပြီဒီမှာဆိုရင်ဒါကျွန်တော်ရဲ့ account တွေကိုသူပေးလိုက်ပြီဆိုပြီးပြောထားတယ်ပေါ့နော်48နာရီတွင်သူထည့်ပေးမယ်လို့ပြောတယ်ပြီးရင်ဒီမှာအောက်မှာကျွန်တော် iWay wait ဆိုတာလေးကိုကျွန်တော်နှိပ်ပေးလိုက်ပါပြီးဒါတော့ကိုယ့်ကိုထည့်လိုက်ရမထည့်လိုက်ရပေါ့နော် scale လုပ်လိုက်မယ်ကျွန်တော်ကတော့ okay ဒီမှာဆိုရင်ကျွန်တော်ခုန cash out ဆိုတဲ့နေရာလေးမှာ processing ဆိုပြီးပြနေပါတော့ okay ဒီ game ကျွန်တော်တို့ဘယ်လောက်ကြာလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဒီမှာဆိုရင်8နာရီ38ပေါ့နော်ကျွန်တော်အခုထုတ်လိုက်တဲ့8နာရီ38ဘယ်ချိန်ရောက်လာမလဲဆိုတော့တစ်ချက်ကြည့်ပါမယ်ဒီကျွန်တော်ကြည့်နေပေါ့နော်စောင့်ကြည့်နေကျွန်တော် game တစ်ပွဲဆက်ဆော့လိုက်မယ်
process ပဲရှိနေတယ်ပေါ့နော်ကျွန်တော်ကြည်မိတဲ့ကိုကျွန်တော်တစ်ချက်သွားကြည့်ကြည့်မယ်ဒီမှာဆိုရင်လည်းကျွန်တော်အရင်နေ့ကပေါ့နော်အရင်နေ့ကကျွန်တော်ဆော်ထားတဲ့ game ကိုကျွန်တော်စမ်းထုတ်ပြထားတယ်ဒီမှာဆိုရင်လည်းသူရောက်လာပြီပေါ့နော်သူပို့ပေးထားတယ်โอเคဒါဆိုရင်ဒီမှာရောက်လာပြီပေါ့နော်ဒီမှာဆိုရင်ရောက်လာပြီကျွန်တော်ထုတ်လိုက်တဲ့ဥစ္စာ0.0 8နာရီဒီမှာ40မှာကျွန်တော်ရောက်လာပါတော့ဘာမှမကြားလိုက်ဘူးဒီမှာဟောဒါဆိုကျွန်တော်ဒီရောက်လာပါပြီဒါဆိုရင်ကျွန်တော်ရဲ့ဒီ Coinbase account တွေကိုကျွန်တော်တစ်ချက်သွားပြီးစစ်ကြည့်မယ်โอเค Coinbase account နဲ့မှာလည်းဒီမှာရောက်လာပြီပေါ့နော်0.8ဒါโอเคဒါကဘယ်တော့မှဒါညကျွန်တော်ထုတ်ရတဲ့ဥစ္စာပေါ့နော်โอเคကျွန်တော်နောက်ပြန်သွားလိုက်မယ် refresh ပြန်လုပ်လိုက်ပါပေါ့နော်โอเคဒီမှာ8နာရီ40ပေါ့နော်ကျွန်တော်ချိန်မြင်မှာ8နာရီ40မှာဆိုရင်ကျွန်တော်ထုတ်လိုက်တဲ့ဥစ္စာရောက်လာပြီပေါ့နော်0.0ဒါ coin နည်းလို့ပေါ့နော် coin နည်းတဲ့အတွက်ကျွန်တော်ဒေါ်လာတော့0ပေါ့နော်ရောက်တာတော့တကယ်ရောက်လာတယ်ဒေါ်လာတော့0ပဲရရပေါ့နော်โอเคဒါဆိုရင်မိတ်ဆွေနဲ့ဒီလိုမျိုးအကြောင်းအရာလေးကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော် YouTube channel လေးကို like subscribe လုပ်ခဲ့ပြီးဖို့အကြံပေးချင်ပါတယ်